ဒီပိုးကောင်လေးတွေဟာပလတ်စတစ်ညင်ညမ်းမှုကိုဖြည့်ရှင်းနိုင်တဲ့အဖြစ်ဖြစ်လာနိုင်တယ်လို့စင်ကာပူနန်ယန်တက်ကနိုလော်ဂျီတက်ကတူ NTU ကသိပ္ပံပညာရှင်တွေကမျှော်လင့်နေကြပါတယ်။ဒီပိုးကောင်တွေဟာပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေကိုစားသုံးချိဖြတ်နိုင်တယ်ဆိုတာကိုသိပ္ပံပညာရှင်တွေသိရှိထားပြီးဖြစ်ပါတယ်။အခုတော့ဒီပိုးကောင်တွေရဲ့သဘာဝချိဖြတ်နိုင်စွမ်းကကုန်းထုတ်လုပ်ငန်းအတိုင်းအတာမှာဘလောက်ထိရောက်နိုင်လဲဆိုတာကိုသူတို့ကလေ့လာလိုတာဖြစ်ပါတယ်။ NTU ကသုတေသနပညာရှင်လီယူယင်နန်းကအခုလိုပြောပါတယ်။မေပါစူပါဝမ်ရက်ကွက်ထဲကအိမ်မွေးတိရစ္ဆာန်ဆိုင်ကနေစူပါဝမ်ကိုဝယ်ခဲ့တာပါ။စူပါဝမ်တွေကပလတ်စတစ်တွေစားပြီးချိဖြတ်နိုင်တယ်လို့အများသိကြပါတယ်။သိပ္ပံအမည်ဇိုဖိုးဘယ်အစားထားထူးစ်လို့ခေါ်တဲ့ဒီစူပါဝမ်အင်ဆက်တွေရဲ့အစာအိမ်တွေကဘက်တီးရီးယားတွေဟာပလတ်စတစ်တွေကိုခြေဖြတ်နိုင်တာဖြစ်ပါတယ်။ဒါပေမဲ့ဒီပိုးကောင်တွေကိုပလတ်စတစ်ခြေဖြတ်မှုမှာလက်တွေမသုံးသေးပါဘူး။ဒီပိုးကောင်အများပြားကိုထိမ့်သိမ့်ထားဖို့ကခက်ပါတယ်။ဒီပိုးတုံးလုံးကောင်လေးတွေဟာပလတ်စတစ်ကိုစားသုံးရာကနေတခြားသောပလတ်စတစ်မဟုတ်တဲ့အစာတွေကိုစားသုံးတဲ့ပိုးကောင်တွေအဖြစ်အလျင်အမြန်အရွယ်ရောက်ကြီးထွားသွားတာကြောင့်ဖြစ်ပါတယ်။ဒါကြောင့်လဲ NTU ကသဘာဝပတ်ဝန်းကျင်သိပ္ပံဆိုင်ရာစင်ကာပူစင်တာကသိပ္ပံပညာရှင်တွေကဒီပိုးတုံးလုံးကောင်လေးတွေရဲ့ပလတ်စတစ်ခြေဖြတ်မှုစနစ်ကိုတုပထုတ်လုပ်နိုင်မဲ့နည်းလမ်းကိုရှာဖွေနေကြတာဖြစ်ပါတယ်။သိပ္ပံပညာရှင်ဆက်ခန်းဘာရိုလီယာကအခုလိုပြောပါတယ်။ Once the worms are done feeding with ဒီပိုးတုံးလုံးကောင်တွေရဲ့အစာခြေဖြတ်မှုစနစ်တွေကအနုဇီဝကိုထုတ်ယူပြီးသိပ္ပံကံသုံးဖန်ပလင်းထဲမှာပလတ်စတစ်တွေနဲ့အတူထည့်ထားပါတယ်။နောက်ဆုံးတော့သူတို့ကတဖြည်းဖြည်းကြီးထွားလာပြီးခြေဖြတ်သွားပါတယ်။ရှာနဲ့ချီတဲ့ပိုးတုံးလုံးကောင်လေးကိုအုပ်စု၃စုခွဲပါတယ်။အုပ်စု၂စုကိုတော့ပလတ်စတစ်တွေကျွေးတခြားအုပ်စုကိုတော့အုပ်မီးကိုကျွေးပါတယ်။လေလာချက်ကိုဥဆောင်တဲ့တွဲဖက်ဘာမောက်ခခေါင်ပင်ကအခုလိုပြောပါတယ်။ Our study is one of the ကျွန်တော်တို့လေလာမှုဟာဆိုရင်ပင်လယ်ပြင်ဝန်းကျင်အတွင်းအနုဇီဝရုပ်နဲ့ပလတ်စတစ်အပြန်အလှန်တုံ့ပြန်မှုကိုဒေတာတွင်လေလာမှုတွေကတစ်ခုဖြစ်ပါတယ်။ပလတ်စတစ်စွန့်ပစ်ပစ္စည်းတွေကိုစီမံခန့်ခွဲနိုင်ရေးစမ်းသစ်တဲ့ဇီဝနည်းပညာတစ်ခုဖန်တီးနိုင်ဖို့ရည်မှန်းဆောင်ရွက်တာပါအရှိတောင်အရှဒေသတွေမှာပလတ်စတစ်စွန့်ပစ်ပစ္စည်းတွေအရေးကအဓိကပြဿနာတစ်ခုဖြစ်ပါတယ်အာရှပစိဖိတ်ဒေသတဝန်းကပင်လယ်ပြင်တွေနဲ့ရေချိုဂေဟစနစ်မှာပလတ်စတစ်စွန့်ပစ်ပစ္စည်းညဉ့်ညံ့မှုတွေဖြစ်နေပါတယ်ဩစတြေးလျနိုင်ငံ Inspark တက္ကသိုလ်ကပါမောက်ခChris Rink ကတော့အရှိတောင်အာရှဒေသရဲ့ပလတ်စတစ်စွန့်ပစ်ပစ္စည်းပြဿနာအတွေ့ပြည်ပြည်စုံနဲ့ဖြေရှင်းချက်တရတော့မရှိဘူးလို့ယူဆထားသူပါ Super Worms ပိုးတုံးလုံးကောင်တွေကဒီပြဿနာကိုဖြေရှင်းရဲ့အတွေ့သဘာဝအခြေခံဖြေရှင်းနည်းတစ်ခုဖြစ်နိုင်တယ်လို့သူကပြောပါတယ် to take care of our plastic waste crisis plastic စွန့်ပစ်ပစ္စည်းပြဿနာကိုဖြေရှင်းနိုင်မှုအတွက်အရင်ဆုံးတော့ plastic အသုံးပြုမှုကိုလျှော့ချပါတယ်အဲ့တော့ coffee quality ပစ္စည်းတွေမှာအချိန်ချင်းပြန်သုံးနိုင်တဲ့ပစ္စည်းတွေကိုပြောင်းပြီးတော့ထုတ်လုပ်ဖို့လိုအပ်ပါတယ်။တတိယချက်အနေနဲ့ကတော့ပြန်လည်အသုံးပြုနိုင်ရေးဆောင်ရွက်မှုဖြစ်ပြီးတော့အဲ့ဒီမှာ super worm တွေကိုသုံးနိုင်ပါတယ်။အခုသုတေသနရဲ့နောက်ဆုံးအဆင့်ကတော့ super worms ပိုးတုံးလုံးတွေရဲ့အစာအိမ်တွေက plastic ခြေဖြတ်နိုင်တဲ့အနုဇီဝရုပ်ကိုဖန်တီးထုတ်လုပ်နိုင်မလားဆိုတာကိုစမ်းစစ်မှာဖြစ်ပါတယ်ရှင်။